မကွေးတိုင်းဒေသကြီးမင်းမှုခရိုင်စလင်းမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆိုင်ရာဌာနယုံလူမှုအခြေပြုဘုဌာနကွန်မြူနတီစင်တာခမ်းမဆောင်တွင်ပြန်ကြားရေးနှင့်ပြည်သူ့ဆိုင်ရာဌာနနှင့်စားသုံးရရာဌာနတို့ပူးပေါင်း၍ယမန်နေ့နေ့လယ်မွန်းလွဲ့၂နာရီအချိန်ကစားသုံးရရာကာကွယ်ရေးဥပဒေအကြောင်းသိပညာပေးတော်ရှိုးဆွေးနွေးပွဲကိုကျင်းပပြုလုပ်ခဲ့ကြောင်းသိရှိရသည်ဆွေးနွေးပွဲတွင်စလင်းမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆိုင်ရာဌာနမှဦးစည်းမှုဦးတန်းမြင့်ကသိပညာပေးဆွေးနွေးပွဲကျင်းပရသည့်အကြောင်းအရာများကိုစားသုံးရရာဥစ္စနာမှစားသုံးရကာကွယ်ရေးဥပဒေများအကြောင်းကိုမေးမြန်းခဲ့ရာသတ္တနုကာကွယ်ရေးဥပဒေများအကြောင်းကိုသတ္တနုရေးရုပ်ရှင်နာမှဦးစည်းမှုဦးဆန်းလင်းမောင်မှရှင်းလင်းတင်ပြဆွေးနွေးခဲ့သည်။လာရတဲ့ပြည်သူ့နိုင်ငံရေးဌာနကပါရီသတ္တနုရေးရာဥပဒေလေးတော်ရှိုးစီစဉ်လို့ဒီနေ့တင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။ဘင်္ဂလားပါဗျာ။ဟုတ်ကဲ့ဘင်္ဂလားပါ။ရှားနေမလေးနဲ့ရှားခန္ဓာလေးမိတ်ဆက်ပြီးပါဦး။ဟုတ်ကဲ့ကျွန်တော်တော့စီဝါရေးနဲ့သူတန်ရောင်းဝင်ဥပဒေဌာနသတ္တနုရေးရာဥပဒေဌာနအဝေးလိုက်ပြည်သားလူမှုကြရတယ်စလင်းမြို့နယ်တို့ဒီမူဆန်းတော်ဖြစ်ပါတယ်။ဆရာတို့စားသုံးရေးရောင်းဤဌာနအနေနဲ့လက်ရှိလုပ်ငန်းဆောင်ရွက်နေတဲ့ရှင်ရပါတယ်။ဟုတ်ကဲ့ကျွန်တော်ဌာနအနေနဲ့တော့ခုလက်ရှိစားသုံးလုပ်ငန်းလုံးလုံးသိချင်မှုရှိနေတဲ့လုပ်ငန်းမျိုးတော့ဒီမဲ့ချက်တောင်လုပ်ရတဲ့အနေနဲ့ဆောင်ရွက်နေရရှိပါတယ်။ဒါအပြင်လုပ်ငန်းစဉ်6ရက်အနေနဲ့ကျွန်တော်တို့ခုလက်ရှိဆောင်ရွက်နေရရှိပါတယ်။ဒါလည်းတော့သိပညာပေးဆွေးနွေးဟောတော့တာလေလုပ်ငန်းချင်းတွေပြေဆုံးတာလေဒီကွယ်ဆောင်ပြီးစစ်ဆေးတာလေအလုပ်ရုံဆွေးနွေးပွဲလေးပြုလုပ်တာလေတင်တဲ့လေးပို့ချတာလေပေါ့နော်အစားရှိတဲ့ကျွန်တော်ငွေစည်တဲ့ဒီဆောင်ရွက်နေတာရှိပါတယ်ဆရာတော့ခုနဲ့ဆရာတို့ဇာတ်တော်မူရာကာကွယ်ရေးဥပဒေပါအခန်း18ပုံရိုးအမတ်တာဆိုင်ရာကာထမ်းကျန်ကြောင်းဤလူတွေသိအောင်ရှင်းပြပေးပါဦးဟုတ်ကဲ့ဒီပုံရိုးအမတ်တာနဲ့ပတ်သက်ပြီးတော့ရှင်းပြရမယ်ဆိုရင်ကျွန်တော်တို့ဒီဇာတ်တော်မူကာကွယ်ရေးဥပဒေပေါ့နော်ဇာတ်တော်မူကာကွယ်ရေးဥပဒေတို့တော့ကျွန်တော်တို့စပုတ်ကနေလာဆောင်ရွက်နေတဲ့မှာကျွန်တော်တို့ဒီလိုမျိုးတော့ဥပဒေနဲ့ကိုယ်လည်းပေါ့နော်အာဥပဒေနဲ့တရားနဲ့ကြာထားလိုက်ပါလေအဲ့ဒီမှာကျွန်တော်တို့သာသနာ့ကဘုရားဥပဒေမှာခန်းပေါင်း25ပါးဥပဒေပုံမှာ86ခုကျွန်တော်ပါရှိတာဖြစ်ပါတယ်အဲ့ဒီမှာကျွန်တော်တို့အခက်အခဲဖြစ်တဲ့အခက်ဆက်ရှိပေါ့နော်ပုံညွှန်းမှတ်တာအာဆိုတာရှိပါတယ်အကုံညွှန်းမှတ်တာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီလုံငန်းရှင်တွေပေါ့စီဝဲလုံငန်းရှင်တွေကိုဟလာဒီပုံညွှန်းမှတ်တာနဲ့ပတ်သက်ပြီးတော့ပေါ်ကြမယ်နိုင်ငံရအောင်ဆိုပြီးကျွန်တော်တို့အော်လည်းလည်းတော့ဆောင်ရွက်ပြည်ရရှိပါတယ်။နောက်အဲ့ဒီမှာကျွန်တော်တို့ကုန်ညွှန်းမှတ်သားနဲ့မှတ်သားနဲ့တစ်ဖက်စစ်နဲ့ပတ်သက်ပြီးတော့ပုံမှန်၄၀ပြည်မှာဖော်ပြထားတာရှိပါတယ်။နော်ဒါကတော့စီဝဲလုံငန်းရှင်တွေဒီလူစုလက်ရအောင်ဆိုတဲ့အချက်တွေဖြစ်ပါတယ်။ဒါကြတော့ကိုယ်စီရဲ့အမှတ်စိတ်တွေအမှတ်စိတ်တွေပေါ့နော်ကိုယ်စီအမှတ်စိတ်ဆိုတာတော့မဖြစ်မဖြစ်ရမယ်။နောက်တော့ကိုယ်စီရဲ့အမျိုးမျိုးအဒီကိုယ်စီကဘာလဲပေါင်းပေါင်းလားကိန်းကုန်လားရေးသားလားအစားရှိတဲ့အမျိုးမျိုးတွေပေါ်ကြရမယ်။နောက်တော့အရွယ်စားတွေအရေးအတွက်တွေအသက်ရှင်ပမာဏတွေထားသောသိသိပုံအမျိုးတွေတိုးတဲ့ဝီလန်းတွေဒါလည်းမဖြစ်နေပေါ်ပြမှာဖြစ်ပါတယ်။နောက်ချက်ကတော့ထုတ်လုပ်ကြည့်ရဲ့ဆွဲတသက်ပုံဆုံးကြည့်ရဲ့ဆွဲထုတ်လုပ်မှုမဲ့စံတော့ရှိပါတယ်။နော်ဒါကတော့ကျွန်တော်တို့ဒီကုမ္ပဏီတွေမှာထုတ်လုပ်ဘယ်လေးရထုတ်တာလဲဘယ်လေးမှာပုံဆုံးမှာလို့ဆိုတာကိုပေါ်ပြခိုင်းတာဖြစ်ပါတယ်။နောက်တစ်ခုကတော့တင်းသိမှုအမည်လိပ်စာထုတ်လုပ်ကြည့်လုပ်ငန်းအမည်လိပ်စာဒါလည်းလည်းပေါ်ပြပေးရမှာဖြစ်ပါတယ်။နောက်ချက်ကထုတ်လုပ်ကြည့်နေရာသို့မဟုတ်ဒီပါလေတို့ကုန်ပြီတင်းတင်းနဲ့နောက်ပြီးတော့ပြန်လည်ထုတ်ပို့တင်နေရမှာလည်းပေါ်ပြပြရမှာဖြစ်ပါတယ်။နောက်နောက်ချက်ကတော့ပါဝင်တဲ့ကုန်ကျစ်ပစ္စည်းအမျိုးမျိုးဒါတော့ဘာလို့လဲဆိုရင်ကျွန်တော်တို့ပေါင်းပစ္စည်းပေါ်ပြချက်ကိုရှုပ်ပြီးဖြစ်ပါတယ်။ဥပမာပြောရရင်ကျွန်တော်တို့ပေါင်းဖို့နေသိမှုတွေမှာဘာလို့ပါမလဲ။ဟလာဂျုံလေးဇာတ်ရီထုတ်ပတ်တွေအဲစီစားတွေပေါ့လေအစားရှိတွေဒါတွေကိုဟလာမဖြစ်နေပေါ်ပြခိုင်းတာဖြစ်ပါတယ်။နောက်နောက်ချက်ကတော့ကျန်းမာရေးဆိုင်ရာဘယ်လိုဆိုသူတို့မို့တမ်းတဲ့ကြောင့်ပေါ်ပြချက်ကျူတင်တူပြည့်ချက်ဆိုတာကတော့ပါလဲဆိုတော့ကျွန်တော်တို့ချိုးစားသုံးမှုတွေမှာဟလာဟိုကျမရင်းနဲ့ညီမြတာရှိတယ်ကိုကထုံးထုတ်လိုက်တဲ့ပုံပြာသူတို့တွေဒီဘက်နဲ့စားလိုက်ရင်အရင်ဖြစ်ပါလေဒါရရှိပါတယ်နော်ဒါကြောင့်မလို့ပြည်သူသမားနဲ့ပတ်သက်ရင်ပြည်သူသမားများမစားရအဲဒါမျိုးလေးတွေဟိုဟလာဖောက်ပြပြရမှာဖြစ်ပါတယ်နောက်ကျတော့သက်ဆိုင်ရာဆွေးနွေးဌာနနဲ့ဒီတော့ဖောက်ပြရသတ်မှတ်ထားတဲ့အချက်နဲ့အများဆိုတဲ့ပြည်တဲ့နေရာမှာဥပမာပြောရရင်ကျွန်တော်ကတောက်ရည်ကြောင်းပါနော်တော်ရတဲ့ဆိုတဲ့နေရာမှာကျွန်တော်တို့ဒီ FDA ကိုခေါ်တဲ့စားတောက်နဲ့ဆေးဝါးကုကေးဦးစီးဌာနနေပြီးတော့အာဒီရတော့အတော့ရပြန်မှလို့ဆိုတော့အဲထောက်ခံချက်ပြီးပေါ့နော်ဒါလည်းလည်းမဖြစ်နေပေါ်ပြအောင်ဖြစ်ပါတယ်ဒါလည်းကျွန်တော်တို့ခန်းဆက်ချက်မှာပါတဲ့ကုန်ညွှန်းမှတ်သားဆိုင်ရာပေါ်ပြချက်ပဲဖြစ်ပါတယ်နော်ဒါလည်းကိုစီးပွားရေးလုပ်ငန်းရှင်တွေကနေပြီးတော့သိရှိလိုက်တာပြီးတော့မဖြစ်နေဒါမျိုးမျိုးထုတ်လုပ်တဲ့ကုန်ညွှန်းမှာမဖြစ်နေပေါ်ပြရမယ်ကုန်ညွှန်းမှတ်သားဆိုင်ရာအခြေအနေတွေဖြစ်ပါတယ်ခင်ဗျာခုလိုရှင်းနေကြပြီးရတဲ့ဆရာကိုကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါတော့ကျွန်တော်လည်းအခုလိုလားပြည်သူတွေသိအောင်ဟလာဒီရနေပြီးတော့ကျွန်တော်လည်းရှင်းရှင်းတွေ့ကြပြန်ရတဲ့အတွက်ကျေးဇူးတင်ရှိပါတယ်
ဒီတဲ့ရင်ကိုစလင်းမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနရုပ်မှပြုတ်ထားတာဖြစ်ပါတယ်။